အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်သတင်းစကားမတ်လ26ရက်ဖះရှင်တင့်ကိုချစ်သည်တင့်ကိုငါတွင်တင်မီတင်သွားရမေလန်းကိုပြညွန်မီတင့်ကိုကြည့်ရှုပြုတ်ဆိုမီဉာဏ်ပညာမဲ့သောမြင်လာခဲ့သူမဖြစ်နှင့်မတရားသောသူသည်များစွာသောဒုက္ခကိုခံရ၏ထာဝရဖះ၌ကူဆသောသူကိုကဂယုဏတော်သည်ဝန်းရံတည်း၏နံပါတ်32မြောက်သောစာလံအပိတ်ငယ်10မှ30တခါတရံမဖြစ်နိုင်သည့်အခြေအနေတွင်ရှိနေသည့်ကိုကျမတို့တွေ့ရှိရသည်ကျမတို့တယောက်ဒီရက်တည်နေသည့်ပုံပေါက်နေသည့်အခါကျမတို့တွင်ဖျားရှင်ရှိခဲ့သည့်အရာများနှင့်ကျမတို့အတ္တတွင်တူဆောင်ရခဲ့သည့်အရာအလုံးတို့ကိုမေ့ပျောက်ဖို့ကျမတို့ကိုသွေးဆောင်သည်ကျမတို့ကိုကိုမပျော်ရှင်မှုထဲတွင်ပိတ်ရထားပြီးကျမတို့စိတ်များတို့ကိုအမှောင်ထဲမှလွှမ်းခြုံထားသည်ကျမတို့တွင်ရှိသောမြောက်များစွာသောကောင်းခြင်းမင်္ဂလာများကိုအတိအမှတ်ပြုတ်ဖို့ပြက်ကွက်နေစဉ်တွင်အရာအလုံးမှားသွားပြီဆိုသည်ကိုကျမတို့မြင်ရသည်ကျမတို့ကိုလက်မခံသည့်သူများဖိနှိပ်ဖို့ကျမတို့ကိုကျမတို့ခွင့်ပေးပြီးကျမတို့ကိုချစ်သောတခြားသောသူများကိုကြီးစိုးတင်ဖို့ပြက်ကွက်သည်ဖះရှင်၏ခွန်အားကြီးသည့်လူများဖြစ်သည့်အဲလီယာကဲ့သို့သောသူပင်လျှင်စေအယောမုန်၏ကြောက်ရွံ့မှုကာလများကိုကြုံတွေ့ခဲ့ရသည်ကာမေလတောင်ပေါ်တွင်ဘာလဖရာ၏မှားသောပျော်ဖက်များကိုစိတ်လှုပ်ရှားပွေကောင်းသည့်အောင်ပွဲတည်းရဲ့ကျင်းပပြီးခဲ့ုံသာရှိသည်ယေဟောဝါသည်မှန်ကန်ပြီးအသက်ရှင်တော်မူသောဖရာဖြစ်သည်ဆိုသည့်သူ၏ပျော်ဖက်ခံခိုင်မာမှတင်ပြသည့်အဆိုကိုတုံ့ပြန်သောအဖြစ်ကောင်းကင်မှမိကိုဖရာရှင်ချပေးတော်မူသည်အဲလီယာသည်ဖျားရှင်၏ဘုန်းတော်အတွေ့ရဲရင်ပြီးထိရောက်စွာပြောရေးဆိုခွင့်ရှိသူတစ်ယောက်ဖြစ်ခဲ့သည်ယခုမိဖုရားယေဇဗေလ၏မြတ်တော်သည်ဤရဲရင်သည့်ခွန်အားကြီးသောအမျိုးသားကြီးကိုတုံ့လှုပ်ခြင်းအာရော့ကစိတ်တက်ကြနေသည့်အဖြစ်သို့ရောက်ရှိသွားစေသည်သူ့အသက်အတွက်သူကြောက်ရွံ့သည်အဲလီယာစိတ်ပြတ်အားငယ်သည့်အချိန်တွင်ဖျားရှင်သည်သူကြမ်းကြမ်းမှမှရှိပြီးခွန်အားရှိစေဖို့အစာပါလာသည့်ကောင်းကင်တမန်တစ်ပါးကိုပို့လိုက်သည်ဖះရှင်သည်ကျမတို့ကိုအားပေးဖို့နှင့်ပြုဆိုဖို့အတွက်သူသည်နေလံပေါင်းများစွာရှိသည်ကျမ၏တာသနာလုံးငါနှင့်ပတ်သက်ပြီးတခါတလေမတေချာသည့်အချိန်တွင်ကျမတော်ပြီဆိုတာကိုကျမပြောဖို့မတေချာဘူးဟုကျမပြောသည်ကျမတငယ်ချင်းကနင်တော်ပြီဟုတ်လားကျမ၏ကိုယ်လေးချိန်နှင့်ပတ်သက်၍ကျမ၏ထင်မြင်ချက်ဖြစ်သည်ကျမတငယ်ချင်းကနင်မစားနိုင်အောင်မစင်စားပါနဲ့နင်စားနိုင်တဲ့အရာကိုပဲအယုံဆိုင်ပါဟုပြောသည်ကျမတို့သည်တယောက်တည်းမဟုတ်ပါထိုအရာသည်အထင်မြင်မှားမှုသာဖြစ်သည်ဖះရှင်သည်ကျမတို့နှင့်အမြဲအတူရှိမည်ကိုကတိပေးခဲ့ပြီးဖြစ်သည်ဖះရှင်၏ရဲ့ရောစွာဖြင့်ကျမတို့ကိုချစ်ဖို့နှင့်ဂရုစိုက်ဖို့လိုကိုလည်းဖះရှင်စေလွှတ်ပေးသည်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အငယ်လေးတွင်အဲလီယာကအိုထာဝရဖေဟာယခုတံပါဤဟုပြောတဲ့ကဲ့သို့စိတ်ပြတ်ခြင်းထဲတွင်တင်ဤလက်မြောက်ရှုံးပေးခြင်းသည်တင့်အတ္တတာဤစိတ်ပြတ်မှုများနှင့်ဆုံးရှုံးရသည့်အချိန်များကြောင့်တင်အလွန်ပင်စိတ်ပြတ်အာရော့နေပြီလားပြုတ်လို့ဖို့ကြိုးစားနေသည့်အရာကိုရက်လိုက်ပြီးပွဲကိုအရှုံးပေးလိုက်ပြီလားဖះရှင်ဤသားသမီးများခွန်အားနှင့်ပြည့်စေပါတင်သည်တယောက်တည်းမဟုတ်ပါဖះရှင်တွင်တင့်အတွက်အစီအစဉ်နေရာတနေရာရှိသည်ထူကြားဆန်းကျယ်သည့်နီလန်းများတင့်ကိုထောက်ပံ့ဖို့နည်းစနစ်များတို့တွင်ရှိသည်ဖះရှင်သည်တင့်ကိုချစ်သည်